ลายไม่เองก็เนาะไอ้สูรก็เกยสูรแหละลายไม่อ่ะตัวนี้ลาได้สิมาไปใส่ตัวฉี่ได้เฉยมาย้อยๆไม่ฉี่แหละจม้ายังงงห้องมาหนีแก่ดาอีพิววินเนี่ยบลูหนีแก่ดาอีพิววินอ่ะบลูหนูမျိုးบาอีพิววินใส่มาบลูอกองเนี่ยวินถั่วตั้วลาหนีดาบาไม่เลยบลูผิดน่ะญาผิดน่ะสู้ตัวดูถ้าตรุชิ้นๆไม่ไม่ชินตล่ะปะสั่นฉี่ลูกง้าลูกกองอ่ะลูกตูเปล่าจริงเปล่าแก่มั้ยแล้วปู่ๆลูๆเปล่าเปล่าแก่มั้ยไก่ทําไม่อยู่งาตะคาได้เปล่าพี่เนาะชิมีเนาะโซนีลาเทงาเปล่ามั้ยนีเนี่ยไอ้ลายไม่เองเนี่ยปะตัดแต่อาจารย์ก็เนาะลายไม่เองดีนิสีมาไปใส่ลาฉี่อ่ะဟုတ်တော့ပတ်စံလာချီတာပတ်စံလာချီတာရိုးရိုးမချီဘူးအမညီမကမရန်ကုန်ဟောက်မှာနေတာဟလာအီဖြိုးဝေးစီမနေတယ်အီဖြိုးဝေးကအဲသူ့ကိုဘလို့ဗညာဘောသူပြောသလိုဘောဘာလဲကာကြီးသားအဖိုးကြီးတွေနဲ့ဘာလဲကိုကပဲဟိုလှုပ်ပေးသလိုလိုသူ့အတွက်မခွဲမရာတွေဘလို့ပြောမလဲလှုပ်ခိုင်းသလိုလိုအဲကိုကပဲပြူခိုင်းစားသလိုလိုပုံစံမျိုးအနေထားရအောင်သူကပြောဆိုပြီးတော့သူကပတ်စံချီတာနော်အဲ့ပတ်စံချီတာအဲ့ပတ်စံချီရကိစ္စကိုအလိုက်မဲ့တဲ့ခါကျမှသူမပြောခဲ့ဘူးအဲ့တော့အဲ့လိုချီရင်းနဲ့အဲ့လိုမျိုးချီတာချီတဲ့အချိန်မှာဇာဒွန်လီလာထေးကအတိတယောက်ရှိကိုတွားပြီးတော့သူကတထုံးတင်တာဟဲ့ရန်ကုန်ဟောက်ကဒေကူကရန်ကုန်ဟောက်ကမိန်းမကကောင်မကဒီလိုမျိုးတွေလုပ်တဲ့ဆိုးမလေးသူ့လှန်ရမင်းရောဒီလိုမျိုးတွေလုပ်တဲ့ဆိုးဆိုတွားပြီးတော့တရေတထုံးတင်တော့ဟိုကတရင်အကုန်ကြားရောကိုအဲ့တရင်နေကြားရောကြားတော့ကဲဇွန်လီလာထေးကိုဖုန်းနံပါတ်ကိုရှာပြီးတော့ဖုန်းဆက်လိုက်တာကဲဇွန်လီလာထေးအဲ့တော့ရိုးရိုးတတကောင်းကောင်းမွန်မွန်ပြောတာဇွန်လီလာထေးဒါနဲ့ရောအခုမေးမယ်အဲ့တော့လှန်ယမင်းအိမ်ကဟာလာလှန်ယမင်းရဲ့နေ့စီမှာဘာလာပြောလဲဆိုတော့ငါမသိဘူးနင်းနဲ့ဘယ်လိုပတ်သက်လဲဆိုတော့ငါမသိဘူးဒါပေမဲ့နင်းငါအကြောင်းသိကျင်တဲ့ပုံစံမျိုးနေနေတခြားလူရှိမှနင်းမေးနေတာရှိတယ်အဲ့တော့နင်းမေးကျင်တဲ့အကြောင်းအရာကိုနင်းသိကျင်တဲ့အကြောင်းအရာငါ့အောင်မေးငါကာကန်ရှင်းဆိုပြီးတော့အဲ့ဒီဇူနီလာထေးကိုဖုံးဆက်လိုက်တယ်ဖြူကဖြူကဖုံးဆက်တာပေါ့နော်အမကငါဖုံးဆက်လိုက်တယ်ပြောဘာဖြစ်လဲပြောဘာသိကျင်လဲနင်းဘာဖတ်သိကျင်လဲငါ့အောင်မေးဆိုတော့ဘာပြောလဲဆိုတော့အဲ့ဒီနင်းတို့ပြဿနာငါနဲ့မဆိုင်ဘူးတဲ့အဲနင်တို့ကတော့ကြည်ရှင်းကြတာငါတဲ့နင်တို့ကိစ္စတွေမှာငါဝင်ပါတာမဟုတ်ဘူးတဲ့ငါတဲ့ဟိုငါ့ကိုဆိုဘာလဲလာရင်မင်းကပတ်စံလာချီးလို့ချီးရင်းနဲ့နင်ကိစ္စကိုလာပြောလို့ငါနားထောင်ရုံတသက်ပဲဖြစ်သွားတာလေနော်အဲ့ဒါနဲ့အော်ဟုတ်ပြီအဲ့ဒါဆိုနင်ပါသိကျင်သေးလဲသိကျင်တာမရှိဘူးလားโอเคသူများကမမေးနဲ့ငါ့ကိုလာမေးနေသိကျင်နောက်တစ်ခါဆိုလို့ရှိရင်ဆိုပြီးတော့အဲ့ဒါနဲ့ဖုန်းကိုချပလိုက်တာပြီးသွားပြီအဲ့ဇလန်လာရင်မင်းရဲ့ဆိုင်မလို့လို့တော့လူတကာသိတယ်ကိုနဲ့ရန်ဖြစ်တာလဲအကုန်လုံးသိရယ် public ချပြီးဖြစ်ထားတာ public ချပြီးဖြစ်ထားတာနော်အဲ public ချပြီးဖြစ်ထားတာ public ချပြီးလဲတောင်းမနဲ့ကိစ္စတွေဟလာအကုန်လုံးကိုလိုက်လွင်ပြီးတော့ကိုကိုတိုင်းလိုက်လွင်တာနော်ချီသေးတယ်နော် only me လောက်ထားတာမဖြစ်တာဘူးလိုင်မင်းကိုလည်းတခုပြောချင်တာကငါကနင့်ကိုကိုငါဆိုင်မှာအဖိုးကြီးတွေလာတာတို့ကောင်လေးတွေလာတဲ့အချိန်မှာငါကနင့်ကိုဟဲ့နင်သူ့ကိုမြူဆွဲလိုက်နင်သူ့ကိုဘလိုမျိုးဟွာဖြစ်လဲဆိုငါပြောခဲ့တာရှိခဲ့လို့ရှင်ရင်နင့်အပေါ်မှာကိုထီးလက်ရောက်နေအဲ့ကလေးတွေစော်ကားတာရှိခဲ့လို့ရှင်နင်စီးနေတဲ့ဖဏတ်နဲ့ငါ့ကိုပါရိုက်လိုက်အာရှင်းရှင်းလေးရိုးရိုးလေးပြောရအောင်နော်နင်းစီးနေတဲ့ဖဏတ်နဲ့ပါရိုက်လိုက်နင်းနင်းဆိုင်ရငားဆိုင်ရနင်းသွားခဲ့တဲ့အကြောင်းအရာလည်းနင်းအတိဆုံးဒါပေမဲ့ငါမပြောဘူးဟုတ်ပြီနော်နင်း personal ကိစ္စနေချောက်ရှုပ်ချက်ခံနေလို့အိမ်ကငါမောင်ကနေပြီးတော့မှနင်းဒီလိုမျိုးလုပ်မယ်ဆိုလို့ရှိရင်ငါတို့ဆိုင်မှာမနေနဲ့အဲ့တော့နင်းတခြားမှာသွားနေလိုက်တော့ဆိုပြီးတော့ရချိန်ပေးတယ်ရချိန်၃ရက်လားမသိပေးတယ်အဲ့ဒီအချိန်မှာမောင်လို့တက်လို့ဖုန်းဆက်လာပြီးတော့ဤဖြိုးဆိုင်မှာတော့ဒီလိုဖြစ်နေဆိုင်ကိုက CCTV ကောက်ကြည့်လိုက်တော့CCTV ကဖုန်းနဲ့လည်းကြည့်လို့ရတယ်အဲ့တော့အော်သူတို့ဒီလိုဖြစ်နေရဆိုကဲဘာဖြစ်တာလဲပြောပေါ့အဲ့လိုပြောတဲ့အချိန်မှာဤပြောတဲ့နင့်ဟိုတဲ့လိုင်မင်းကပြောတယ်တဲ့နင့်မကြတော့ပေါ့ကောင်လေးတွေဝင်ထွက်တင်းနေပေါ့ကောင်လေးတွေနဲ့အများကြီးပြောဆိုင်မှာလည်းကောင်လေးအိတ်နေတာပဲပေါ့လာအိတ်နေတာပဲပေါ့အဲ့လိုမျိုးတွေပြောကဲဟုတ်ပြီလိုင်မင်းရင်ချက်ချင်းကိုဖုန်းဆက်ပြီးတော်ပြီနင်ဒီလိုမျိုးဆိုရှင်နင်ငါနဲ့အရှိတ်လျှောက်အဆင်မပြေဘူးညီမလေးအဲ့တော့နင်ငါပြန်မလာခင်ငါအိမ်မှာအခုလက်ရှိအိမ်မှာအဲ့တော့ငါဆိုင်ကိုမလာခင်မှာနင်ဆိုင်ကနေထွက်ပြေးပါထုတ်ဆွဲပြီးထွက်ပြေးပါငါအဲ့လိုပြောခဲ့တာရှင်းရှင်းလေးเนาะလိုင်ရမေးမသေးသေးဘူးမေးကြည့်လိုက်ဘာကြောင့်ထောက်ရလဲဆိုတာလည်းသူအတိဆုံးငါတို့မောင်နှမတွေကသူ့အပေါ်မှာဟိုမနာလိုတာလည်းမရှိမနာလိုအောင်လည်းသူနဲ့ကိုယ်နဲ့အဆင်ဘာအဆင်မတူလည်းမတူမတူလည်းမတူသူ့တလိုင်းနဲ့ကိုယ်တလိုင်းဘာမှမတူเนาะသူလည်းကိုရီးယားမယားမဟုတ်တို့လို့ကိုယ်လည်းကိုကကိုရီးယားမယားဟုတ်ပြီတစင်ချင်းသူ့အကြောင်းသူပြောတယ်လို့ပေါ့သူ့လိုပညာတတ်ဟလာအတအဘာညာအတကိုယ့်ထက်အများကြီးတာတဲ့ပုံစံမျိုးပေါ့เนาะဟာပတ်စံရှိအတိုင်းဝန်းကလာတယ်ပေါ့เนาะသူပြောတယ်ဘာလဲဆင်မြူရှင်မိဖုရားကြီးရဲ့မိတော်ဆိုလားမိတော်ဆိုလားမသိဘူးအဲသူကအဲ့လိုမျိုးတွေပြောသွားတာဟုတ်ပြီကိုရီးယားဟုတ်တယ်အဲ့လိုအဆင်တော့ကိုရီးယားမရှိခဲ့เนาะအဲ့တော့ကိုရီးယားအဲ့လိုအဆင်မျိုးတော့မရှိခဲ့တဲ့လူမျိုးဖြစ်တဲ့အတွက်ကြောင့်မဟုတ်ဘူးနွန်းနွန်းကရှင်းစရာလည်းကြောင်မရှိမနာလိုစရာလည်းကြောင်မရှိလာရမင်းရောဟုတ်လားသူ့ဟာသူနေတာနောက်ဆုံးမှသူတင်ကိုတင် Facebook တင်မှာအဲ့လိုမျိုးတွေတင်ရင်တင်နေနောက်ဆုံးမှအရင်ယောက်ျားကဲရှုပ်တယ်အဲ့လိုမျိုးတွေတယောက်နဲ့တယောက်တင်နေလို့နင်တို့ပြီးပါမို့မျက်နှာချင်းဆိုင်ရှင်းမယ်ဆိုပြီးတော့သူ့ရဲ့လာရမင်းရဲ့ခဲမြောင်တက်ကတူကြောင်အိုပါကိုတိုင်းကနော်အရင်ယောက်ျားဖုံးဆက်ပြီးတော့အကြောင်းကြလိုက်တာနေ့ကြောင်သားတော့ဒီလိုပဲဖုံးဆက်လိုက်တဲ့အချိန်မှာမကြအောင်လာရမင်းရဲ့ဖုံးဆက်လာပြီးတော့မာကြီးညီမလေးတို့ပြီးပြီးသားကိစ္စထားလိုက်တော့ကြည်အေးမယ်ဆိုပြီးကြည်အေးလိုက်တာပြီးသွားပြီ
ไอ้แกซะปีเลยปีว่ะพี่ชี้ชาวเลยบ่มาพยายามบ่ผิดแค่อะคูมาถ่าอยู่รอซุนีลาที่ก็ถ่าอยู่ป่วยชาล่ะอะคูมาซุนนิสัยมาลายเมนไอ้อสูรอมองเลซาเกดบ่เนาะอสูรอมองเลซาทะชิ้นสูรอสูรอนิสัยมาอလုံးบ่ลุกแค่ลุล่ะนิสัยมาซะเว้ยโดบ่ลุกแค่ลุล่ะลายเมนเนี่ยเนเนอมะเลเผียงตัดเนี่ยอ๋อเสียไม่ผิดจ้าลุล่ะไอ้โหลမျိုးนี่ก็ပြောတာဟုတ်တယ်မှန်တယ်ဖြစ်တယ်ဖြစ်တယ်လာယမင်းကိုပြောလိုက်ကြပါလာယမင်းအိအစိုးတော်ဂိတ်သူ့ကိုမန်းရှင်းခေါ်ပြီးပြောလိုက်ကြပါနော်ပြောလိုက်ကြပါပြောပြကြပါမိုင်းရအမှန်တရားကိုပြောပြပြီးဒါမဲ့ပို့ပြီးသေးကြတာတော့ကို့မှာနောက်မှာလာယမင်းကိုပြောအိမ်ကမငယ်ကောင်နဲ့ပြဿနာဖြစ်တဲ့အချိန်မှာဘေးမှာတယောက်ရှိတယ်မြန်မာလူမျိုးကောင်လေးတယောက်ရှိတယ်နောက်တစ်ခုကကို့ဆိုင်မှာလာယမင်းကလာလုတ်တဲ့အချိန်ရောက်စားပြီးလာယမင်းကိုကအဲโอ้ญาติมาลีดีโลดีโลนี่ก้าวบโลนี่เนาะสภาพบโลเปียวโหกูนาวซ้องยีซ่าท้าเห็นน้องมายีซ่าอายไม่ท้าเนี่ยนาวซ้องกูอยู่ได้หยอกจ้าเยอไตวนกูหนิ่งคันอ่ะแม้ไอ้โหลที่อย่างกูตื่นแก่ล่ะนาวซ้องตู้บโลเปียวนินบะซัดตะปอกตะบีท้าตะรีท้าเนาะบะซัดตะปอกจองนี่ตกข้ายောက်เลยแม้ตะรีท้าเนาะสภาพดิอายไม่เปียวเนี่ยตู้อแงนตื่นเนาะลายเยมี่ไอ้ไซมาไว้ลุไว้ซาสรว่าก็พี่เองบาแล้วนาวฮีนี่บาดิไว้ฉะไปตู้ฉะตัดตาอเมตาอนี่บองบาแล้วอเมตาขบะအမဲသားခပတ်ဟင်တခုကတော့ကောင်းကောင်းနိုင်တယ်။ကျန်တဲ့ဟင်သူဘာမှမချက်တတ်ဘူး။နော်လက်ဖက်တောင်ကောင်းကောင်းမထုတ်တတ်ဘူး။ဒါရှင်းချင်းပြောတာဆိုင်မှာဘာကိုဝိုင်းလို့လဲ။သူ့ကိုညီမလေးနင်မလုတ်တတ်ဘူးမိဖို့ကြောင်မှာ။အဲ့တော့နင်ပကံစေးတာတခုတော့နင်လုတ်တတ်တဲ့ပကံစေး။ဟာဟိုဇပွဲထိုးပုံစံမျိုးပေါ့နော်။အရှိမဟိုကောင်လေးတွေကိုဘယ်လိုပြော။လာဆားတာလည်းကောင်လေးတွေလေ။မိန်းကလေးမှမရှိတာ။ကောင်လေးတွေပဲပြောမှာပေါ့။အဲ့တော့ကောင်လေးတွေကလာကြတယ်။ဟလာဇပွဲဟိုတိမ့်ပေးပကံလေးတွေတိမ့်ပေးဒီလောက်ကိုသူ့ကိုခိုင်းခဲ့တယ်။ဆိုင်မှာဝိုင်းလို့ဝိုင်းစားမှာဒီလောက်ကိုလောက်ရမှာပဲလေ။ဘယ်သူပဲဖြစ်ဖြစ်ဆိုင်မှာလာပြီးနေစားတဲ့လူတွေကတော့အကုန်ဒီဟာတွေပဲ။ခဏနေကလေးနောက်ကြမှာဆိုလို့သွားကြည့်မယ်။လိုက်ကိုပြန်ဖွင့်မယ်။ဒါပဲနော်ဒီမှာပြန်ပြောင်းမယ်